ားလုံးပဲမင်္ဂလာပါဒီနေ့တော့ပြည်သက်တည်းရဲ့ချစ်တော်မင်းသားလေးပိုင်တကုံရဲ့ကောင်းမှုကုသိုလ်ပြုခဲ့တဲ့ပုံရိပ်လေးတွေကိုပြန်လည်မျှဝေပေးကြပါမယ်ပိုင်တကုံကရန်ကုန်တိုင်းဒေသကြီးလိုင်သာမြို့နယ်စက်တရက်ကွက်အင်ဂျင်လန်းနဲ့ကအိမစ်တာမတန်ဆွမ်းရိတ်မြို့မှာလူလုခဲ့တာပဲဖြစ်ပါတယ်ပေါ်ဝိဒင်းနဲ့အတူမတန်ဆွမ်းကလေးငယ်တွေနဲ့ယင်းဒီချစ်ခင်စွာအတူတူလှုပ်ရှားခဲ့တဲ့ပုံရိပ်လေးတွေကိုပြန်လည်မျှဝေပေးထားတာဖြစ်ပါတယ်ပြည်တဲ့နေနယ်လဲလှူဒန်းကျင်နေဆိုရင်လှိုင်းသာမြို့နယ်မှာရှိတဲ့အင်းမြတာမတန်ဆွမ်းရေးမြို့ကိုတွားရောက်လှူဒန်းနိုင်ပါတယ်ပိုင်ကုံရဲ့ကလေးငယ်လေးနဲ့ချစ်စရာကြည်နူးစရာပုံရိပ်လေးတွေကိုလည်းပရိသတ်တွေအတွက်ပြန်လည်တင်ဆက်ဖော်ပြပေးလိုက်ရပါတယ်ဗျာအားလုံးကိုကျေးဇူးများတင်ပါတယ်ဗျာ